ดาတော့ခဏပိုက်တွင်းတော့ဒါဆိုသူကသဘောတရားချင်းတူတူပါပဲတခုပဲကျွန်တော်ကပိုက်ထဲကိုပိုက်လေးထည့်ထားလိုက်တယ်အဲ့ပိုက်ကိုကြာကြာခံနဲ့ပိုက်ထည့်ထားတယ်ထည့်ထားပြီးတော့ရေဆေးရေတွေပိုက်ထဲကိုထည့်လိုက်တယ်ခဏထားတယ်ပြီးပြန်ထုတ်တယ်အဲ့ဒါတနေ့ကိုအနည်းဆုံး 3-4 ลัวบาดนี่ไดลัวบาดตัวแล้วตัวเนี่ยอาตาเจกก็รอตัวกูไอ้มาเนี่ยกูอ่ะกูลงโลยาเลยตีนไปทําเลยสวยกูยังมีตาสู้ต่อละกองแล้วกูนี่ไหนเนี่ยแกเก็บบาขอล่ะป่ะเนาะตะอูก็รอละกองตัวลาไปอธิกปฏิญาณรู้อินเฟคชั่นขอเลยตัวเราปูอ่ะไปแท้โหวินไม่ทวาบ่ดาไปอะญาซุงทุกข์ไปเลยเออตลอดเลยลูนาเนี่ยอะญาซุงอ่ะตึกเล่มขันญาญาได้อยู่ป่ะเนาะอะมาก็ไหนกันญามาก็ดาตึกพอไปแล้วเพราะฉะนั้นตัว ถ้าเซฟดิเพนเดนต์ขอล่ะป่ะมิมิโกมิมิอาโกพี่แล้วตัวเนี่ยบ่ดิมาอาโกเสียมะรู้တော့ไลฟ์บ่แม่รู้ไม่สิโหลเลยปฏิญาณไม่สิซีนี้เสกกันเป็ดเลยโหลเลยปฏิญาณไม่สิกูตั้วเนี่ยเนี่ยมากะดิเป็ดเลยโหลเลยปฏิญาณไม่สิป่ะเนาะกูอ่ะกูไอ้มาดิเมอู้มะกว่าไอ้มะกว่านอกตะคาล่ะตรุมาซิสเต็มนี่สิเดสักกะเลยเนี่ยเลิกทําไม่สิแต่นี่ลงเอาเลิกทวาลงนี่ญาจ๊ะมาดิไปเต็มเนี่ยซีดิโหเท่โหลเลยยาดิเลยสอเอลุ
မဟုတ်ပါဘူးသူကတကယ်ဆင်းနေတဲ့လူကအဲဒီလိုမျိုးနေနိုင်တယ်လို့သူကတော့ပြချင်တာပေါ့နော်အဲ့တော့ကျွန်တော်တို့ကတစ်ဖက်ကကျွန်တော်တို့ခုနကပြောတဲ့ကြောက်ကစားထိုးတယ်ပေါ့နော်အဲ့တော့ကြောက်ကစားထိုးတာကြီးလည်းလုံနေပါပြီအဲ့တော့သူရဲ့အားသာချက်တွေကဘာလဲလူနာတွေပို့ပြီးတော့ကြာကြာခံနေနော်သူကခုနကကျွန်တော်တို့ပြောလို့ပေါ့ဘလောက်ပဲကြောက်ကဆေးတာကဘိုင်းနဲ့ပဲဖောက်ဖောက်ဆက်နဲ့ပဲဆေးဆေးဟာကျွန်တော်တို့ကခန္ဓာကိုယ်ဆရာကြီးခုနဥက္ကမောက်တွေကြောက်ကတစ်ခုလုံးလုံးတဲ့ဟာတွေအများကြီးပြောပါတယ်အဲ့တော့ဒီဟာလေးအားလုံးကိုသူကပြန်ပြီးတော့မဖြည့်ဆည်းနိုင်ဘူးเนาะသူကအဓိကဘာလုပ်ပေးနိုင်လဲအညစ်အကြေးတွေထုတ်ပြစ်တယ်ပုံနေတဲ့ရေတွေထုတ်ပြစ်တယ်တချို့တော့ဓာတ်တွေကိုညှိပေးတယ်ဒါပဲသူကသူရနေတာကိုလည်းသူကမလုပ်ပေးနိုင်ဘူးတခါလေးဆေးတာမှာပိုတော်မှသူရတခါလေးကြာသွားတာလေးတွေလည်းရှိတတ်တယ်ပေါ့เนาะတခြားပြဿနာတွေလည်းရှိသေးတယ်ပေါ့เนาะအဲ့တော့အဲ့ဒီဟာတွေကိုကျွန်တော်ကကြောက်ကစားထိုးလိုက်တယ်ဆိုလို့ရှိရင်တော့သူကတစ်ကပြန်စားတာပေါ့နော်ကျွန်တော်အစ်စ်တစ်ခုထည့်ပေးလိုက်တယ်အစ်စ်တစ်ခုထည့်ပေးလိုက်တာဖြစ်တဲ့အတွက်ကြောင့်ဒါကျွန်တော်ကဘဝကိုတစ်ကပြန်စားတယ်အဲဒီခါမှာကြောက်ကကဟာလာ तू အလုပ်တွေအကုန်လုံးကိုပြန်လုပ်တာဖြစ်တဲ့အတွက်ကြောင့်ခုနစက်နဲ့မလုပ်နိုင်တဲ့ဟာတွေအားလုံးကိုကြောက်ကစားထိုးခြင်းအပြင် तू အကုန်လုံးလုပ်ပေးနိုင်တယ်ပေါ့နော်အဲ့တော့ quality of life အနေနဲ့လဲကျွန်တော်ကဟာလာကြောက်ကသွားဆေးကြလဲမလို့ဘူးအလုပ်လဲလုပ်နိုင်တယ်လှုပ်ရှားမှုတွေလုပ်နိုင်တယ်သားသမီးတွေပါလေမျိုးသမီးတွေဆိုလဲရှင်လဲကိုယ်ဝန်ဆောင်ပြီးတော့မှကလေးတွေပါလေမွေးနိုင်နေပေါ့နော်သူရဲ့အပိုင်းနေအများကြီးကောင်းလာတယ်ပေါ့သူတွေမဟုတ်ဘူးသူရဲ့မိသားစုလည်းအများကြီးအဆင်ပြေလာတယ်ဒါရေရှည်မှာတော့သူတို့ကကြောက်ကဆေးတာလည်းပိုကက်တာတယ်လို့တော့ဆိုတာပေါ့နော်အဲ့တော့ဗမာပြည်မှာလည်းကျွန်တော်တို့95အစတင်ပြီး90နဲ့93အစ95မှာစလုပ်တယ်ရန်ကုန်ဆေးဦးကြီးမှာတော့ကျွန်တော်တို့ဗမာဆရာဝန်တွေနဲ့98လောက်ကလေးကစပြီးလုပ်တယ်နော်private မှာတော့ကျွန်တော် 2014 လောက်ကစလုပ်တယ်အခုထိတော့ကျွန်တော်တို့လူနာ400ကျော်လောက်လုပ်သွားပါတယ်ဒါအများကြီးနေသေးတယ်ပေါ့နော်အများကြီးနေတယ်အထူးသဖြင့်ဒီနောက်ပိုင်းနှစ်3-4နှစ်လောက်မှာကျွန်တော်တော်တော်လေးပို့ပြီးတင်ကြယ်လှုပ်လာတယ်ပေါ့နော်အဲ့တော့ရန်ကုန်မှာနေနေမှာရှိတဲ့ transplant center တွေကနေပြီးတော့ဒါတွေကိုကျွန်တော်ကဆောင်ရွက်နေတာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ဒီမှာလုပ်နေနိုင်တာကတော့အခုတည်းကတော့ကျွန်တော်က live related transplant ခေါ်တယ်နော်ဆွေမျိုးအရင်းချာကနေပြီးတော့မှอยู่ได้จอกกะสาธุจีนกูไปส่งแยกเนี่ยဖြစ်ပါတယ်အဲ့တော့ခုနကတဲဘရိတ်ခေါ်တဲ့ကျွန်တော်တေးတက်လူစီကနေလှုပ်ဖို့အတွက်ကိုစူးစမ်းနေပါတယ်မကြခင်လဲစတင်နိုင်မယ်လို့ကျွန်တော်ယူဆတယ်ပေါ့เนาะအဲ့တော့ဒါလေးကတော့အကြမ်းမြင့်ပေါ့เนาะဒီမှာလဲကျွန်တော်တို့ပြောတဲ့ဆေးဘိုးတွေပဲเนาะဒါအဲ့တော့จอกกะတစ်ခါဆေးရဲ့ဆိုရင်အနည်းဆုံး 5,000-6,000 ပေါ့ကြားတယ်ပေါ့ဒါကသူက dialysis cost တစ်ခုတည်းပဲရှိတယ်တန်တဲ့ထိုးရတဲ့ injection တွေကျန်တဲ့တော်ရဲဆေးတွေပါညာမပါသေးဘူးပေါ့နော်အဲ့တော့တပတ်ကိုခုနနှစ်ခါနဲ့7ကြိမ်လောက်နဲ့တွက်ရင်ကိုဒါလောက်လောက်မှရှိတယ်ပေါ့12ကြိမ်နဲ့တွက်မယ်ဆိုရင်နောက်ထပ် 50% လောက်ထပ်တက်သွားမယ်သဘောရှိတယ်ပေါ့နော်ပေဒိုနာဒါလစ်စ်လည်းကျွန်တော်ဒါ3ကြိမ်လောက်နဲ့တွက်ထားတာပေါ့နော်သူတို့ပြောတဲ့ standard 4ကြိမ်နဲ့တွက်မယ်ဆိုဒီထက်နောက်ထပ် 25 ကြိမ်လောက်ပိုကုန်မယ်သဘောရှိတယ်အဲကြောက်ကဆေးလဲတဲ့ခါမှလည်းဒါကျွန်တော်အကြမ်းမြင့်ပေါ့ဒါလောက်လောက်ကုန်တယ်ပေါ့နော်ဒါပေမဲ့ဒါတွေကတော့ကျွန်တော်ကဘာမှ uncomplicated ခေါ်တာပေါ့ဘာမှပြဿနာမရှိတဲ့
အော်မြင်မြင်နဲ့လုံးနိုင်မယ်ဆိုရင်အဲ့လောက်နဲ့ဒီပါတကယ်လို့ခြားထဲမှာကွန်မြူနီကေးရှင်းတစ်ခုခုဝင်လိုက်ပြီဆိုရင်တော့နောက်ထပ်ကုန်ကြစိတ်တွေကဟိုတက်သွားမှာပဲဖြစ်ပါတယ်အဲ့တော့ပြောမယ်ဆိုလို့ရှိရင်ပေါ့လေကျွန်တော်ပြောတဲ့ဘိုင်းကတော့ခုနမင်းနေဂျ်မန့်ဆိုတဲ့အပိုင်းလေးကိုအခြေခံသဘောတရားလေးပြောတာဖြစ်ပါတယ်အဲ့တော့တကယ်တမ်းပြောရင်ဒါတွေကပတ်စံလဲတအားကုန်တယ်ခုန
ဒီမိုလရှင်လေကြောက်ကယောဂါတော့ဖြစ်လာပြီသို့တော့လေဆေးရတဲ့အဆင့်ကိုခုနပြောတဲ့အဆင့်ငါ့ကိုမရောက်သေးဘူးဆိုရင်မရောက်သေးအောင်ဘယ်လိုများထိသိမ်းကာကွယ်ဆောင်ရှောက်မလဲဆိုတဲ့အပိုင်းလေးတွေကတော့ဒါစမကြီးကစက်ပြီးပြောကြမယ်လို့ကျွန်တော်တို့အဲ့ဒါကိုစက်ပြီးနားထောင်လို့ကျေးဇူးတင်ပါတယ် Zifam, caring for well-being.